စုနံပါတ်4ပါဗျာ4ဗျာlevel 5အုပ်စုနံပါတ်4မေဝနံပါတ်5ဟော1မြင်းကလေးလှုပ်ကြောင်းအင်္ဂါ8ပါးကိုမှန်ကန်စွာဖြည့်ဆိုပါဖျားလောင်းတို့ပရိသတ်နေယူတော်မူသောအခါတကိုးရှင်တို့တကိုးအဒီဘက်ပြတော်မူသောအခါဖျားလောင်းတို့ဖွားမြင်တော်မူသောအခါဖျားလောင်းတို့ရတော်မူသောအခါဖျားလောင်းတို့ဖျားပြတော်မူသောအခါဖျားရှင်တို့တရားဥဒ္ဓမဆက်ကြောင်းဟောတော်မူသောအခါဖျားရှင်တို့အာယုသင်္ခါရလွတ်တော်မူသောအခါဖျားရှင်တို့ပြိဋိဘံပြုတော်မူသောအခါဖြစ်ပါရဲ့ဗျာမြင်းကလေးလှုပ်ကြောင်းအင်္ဂါ8ပါးတခြားသောအခါမြင်းကလေးလှုပ်ရှင်တကိုးရှင်တို့တကိုးပြီးပြသောအခါမြင်းကလေးလှုပ်ရှင်ဖျားလောင်းတို့ပြိတ္တနေယူတော်မူသောအခါမြင်းကလေးလှုပ်ရှင်ဖျားလောင်းတို့တော်တော်မူသောအခါဖျားလောင်းတို့ဖွားရတော်မူသောအခါမြင်းကလေးလှုပ်ရှင်ဖျားလောင်းတို့ဖျားပြတော်မူသောအခါမြင်းကလေးလှုပ်ရှင်ဖျားရှင်တို့ဖျားရှင်တို့ဖျားပြတော်မူသောဖျားလောင်းတို့ဖျားပြတော်မူသောအခါမြင်းကလေးလှုပ်ရှင်ဖျားရှင်တို့တခြားသောအခါမြင်းကလေးလှုပ်ရှင်တကိုးရှင်တို့တကိုးဒီဘက်ပြတော်မူသောအခါမြင်းကလေးလှုပ်ရှင်မေဝနံပါတ်1မဟာသမယသော9နှင့်ဇယိုက်လက္ခဏာတို့ကိုတွဲဆက်ဖြည့်ဆိုပါတင်မဟာသမယတို့နှင့်ရောဂဆရာများသူများအားတမပရိပါစနိယတို့သုံးဒေါသဆရာများသူများအားရောဂဆရာများသူများကလဟဝိဝါဒတို့မောဟဆရာများသူများမဟာဘိဝါတို့တရဆရာများသူများအားတုဝတ္တကပရိပါတို့ပြောပညာဆရာများသူများအားပုရဗေဒတို့ဖြစ်ပါရဲ့ဗျာမေဝနံပါတ်3မုဒဝါဒကံကျူးလွန်သူတို့ခံစားရမည်စကားမပိတာချင်းစသောအဖြစ်9ပါးကိုပြောပြပါစကားမပိတာချင်းသွားမိညိုရှင်ကိုရင်းပုံကြီးချင်းတားအိမ်မွဲလျှောက်ခြင်းမျက်စိနာမကြည်လင်ခြင်းရုပ်ဆင်းကရှုပ်တဲ့ခြင်းဩဇာနာမည်မြဲခြင်းနှုတ်ချပြောဆိုမှုကြမ်းတဲ့ခြင်းစိတ်မတည်မငြိမ်ဖြစ်ခြင်းတို့ဖြစ်ပါရဲ့ဗျာမေဝနံပါတ်4နတ်ပြည်6ထပ်နဲ့နတ်မင်းများအမည်ကိုတွဲဆက်ဖြည့်ဆိုပါရှုမာရီနဲ့ပြီးလောကပါဠနမင်းကြီး၄ပါးတရရဝိရောကဝိရုဘကကုဝေရတာရိန်သာတရားမင်းယာမသူယာမနဲ့မင်းသူတိတာသနုတိရနဲ့မင်းနေမာနာရတီနဲ့ပြီးသူနေမိတာနဲ့မင်းပရဏိမိတာဝတဝတိနဲ့ပြီးမနဲ့မင်းတို့ဖြစ်ပါရဲ့ဖေဟာမေဝနံပါတ်5ယနေ့ခေတ်ခွေးကလေးများသည်အလွန်လိမ္မာသိတတ်လူစကားနားလည်၏အဲ့လိုတိရစ္ဆာန်တွေမှာတတ်သိနားလည်ခြင်းကိုအဘိဓမ္မာသဘောအရပညာခေါ်နိုင်သလားဘယ်လိုသဘောမျိုးသတ်မှတ်နိုင်တယ်လဲပြောပြပါအဘိဓမ္မာသဘောအရပညာကိုမခေါ်နိုင်ပါဗျာဘဲကြောင့်ဆိုတော့ခွေးကလေးများသည်သူတို့ကိုအော်လင်းအောငေါက်ရှင်းဟုသိမြင်သောနှလုံးသွင်းမှုသာရှိပြီးတော့အမှားအမှန်အကျိုးကြောင့်ဆိုကောခွဲခြားတတ်သောပညာဉာဏ်မရှိပါဗျာ